မင်္ဂလာပါခင်ဗျာကျွန်တော်ကတော့အောင်ကိုဦးစင်ပါဒီရုပ်ဝင်တညာရဲ့မနက်9နာရီအချိန်ရရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေအတူအားကစားသတင်းတွေကိုလည်းရှုသားကြပါမှာခင်ဗျာလက်ရှိရေကောက်ပွဲရလဒ်တွေဟာနောက်ဆုံးရလဒ်တွေမဟုတ်သေးဘူးလို့ပြက်ခံမျိုးပါတီဥက္ကဋ္ဌဦးတန်းထေကပြောဆိုပါတယ်ထက်ဝေအောင်ကပြပုတ်ထားတာပါခင်ဗျာမဲပေးတာတွေပြီးဆုံးသွားခဲ့ပေမဲ့မဲရေထွက်တာတွေအနိုင်ရကိုယ်စားလှယ်ကျင်ညာတာတွေကိုအငဲပွားပွဲရာလုပ်ငန်းစဉ်တွေနဲ့အတူဆောင်ရွက်နေဆဲဖြစ်တယ်လို့ပြည်ခံမျိုးပါတီဥက္ကဋ္ဌကပြောဆိုလိုက်ပါတယ်။ဒါကြောင့်လက်ရှိထွက်ပေါ်နေတဲ့ရလဒ်တွေဟာနောက်ဆုံးရလဒ်မဟုတ်သေးဘူးလို့သူကဆိုပါတယ်။နိုဝင်ဘာ10ရက်နေ့ညနေပိုင်းကသူ့ရဲ့လူမှုကွန်ရက်စာမျက်နှာကတည်းကထုတ်လွှင့်ခဲ့တဲ့ video file မှာအဲ့ဒီလိုပြောဆိုခဲ့တာပါ။ဒါမှမဟုတ်လဲနောက်ဆုံးရလဒ်ထွက်ပေါ်လာရင်တော့ဘယ်လိုအခြေအနေပဲဖြစ်နေစေပါတီခေါင်းဆောင်တဦးအနေနဲ့တာဝန်ယူသွားမယ်လို့ဆိုပါတယ်။မဲပေးခြင်းပြီးဆုံးသွားပြီ။ခုနမဲကြီးတွက်ချင်းနဲ့ကိုယ်စလဲလောင်းအနိုင်ရကိုယ်စလဲဟလားရှုံးနေတဲ့ကိုယ်စလဲစသည်အပြင်ကြီးညာခြင်းတွေမပြီးသေးပါဘူး။အငင်းပွားပွေရမြောက်များစွာနဲ့ဆက်လက်ဆောင်ရွက်နေသေးပဲရှိပါသေးတယ်။ဒါကြောင့်မို့လို့ဒီနေ့ထွက်ပေါ်တည်တဲ့ရလတ်တီဟာလည်းပဲရလတ် final result မဟုတ်ဘူး။အပြီးပြမဖြစ်နိုင်မီဘူးဆိုတာဒါလေးလည်းကြိုတင်တင်ပြလိုပါတယ်။ဘယ်လိုပဲဖြစ်ပါစေပါတီကောင်းဆောင်တယောက်အနေနဲ့တော့နောက်ဆုံးထွက်ပေါ်လာတဲ့ရလတ်အတွက်ကြောင်းယူရမှာဖြစ်ပါတယ်ဒီကဟလာမိမိတို့မြုံမှန်းတဲ့အဆင့်ထီအောင်ရခြင်းမရခြင်းအပေါ်မှာဟလာပါတီကောင်းဆောင်အနေနဲ့တောင်းရှိတယ်လို့ပဲခံယူပါတယ်ဒါပြင်ရွေးကောက်ပွဲတရားမမျှတမှုတွေကြောင့်ရွေးကောက်ပွဲပြန်ကျင်းပပေးဖို့လည်းတာချီလက်ခိုင်ပြည်ခံမျိုးပါတီကကော်မရှင်ကိုစာပို့တောင်းဆိုထားပါသေးတယ်ဂျိုတင်မဲလက်မှတ်နောက်ကျမှရောက်လာတာတွေနဲ့နေရာမှာဆန္ဒပြတာတွေပေါ်ကော်မရှင်ကတာဝန်ယူမဖြစ်ရှင်းပေးနိုင်တာတွေကြောင့်အဲ့လိုတောင်းဆိုတာဖြစ်တယ်လို့ပြည်ခံမျိုးပါတီတချီလိတ် KI ဥက္ကဋ္ဌကပြောပါတယ်တချီလိတ်မှာတော့မြေပြင်ဆင်းတွေရမျိုးသားဒီမိုကရေစီဖွဲ့ချုပ်ကပြည်သူ့လွတ်တော်ပြည်နယ်လွတ်တော်နေရာတွေမှာနိုင်ရရှိထားတာပါဟုတ်ကဲ့ဟုတ်ကဲ့ဒါတင်ဒီမနေ့ကတင်လိုက်ပါဘူးဗျကျွန်တော်တို့ကတချီလိတ် KI တော့ပဲတင်တာပါခင်ဗျကျွန်တော်တချီလိတ် KI ကိုပဲတင်တာပါကျွန်တော်တို့တင်လိုက်တဲ့အချက်ကတော့တမတ်ချိန်ကျော်လုံးမှရောက်ရှိလာတော့ကြိုတင်မယ်များဆန္ဒမဲ့နှခါပေးမှုကိုစစ်သေးနိုင်မှုမရှိခြင်းတရားဝင်မဲ့စည်းနေမပါဝင်သည်များမဲ့ပေးခြင်းပေါ့အဲနောက်ပြီးတော့မှကိုယ်မင်းမင်းသားမှုနဲ့တရားမျှတမှုမရှိခြင်းဆိုတဲ့အကြောင်းအရာကိုပဲဥတည်ထားပါတယ်ခင်ဗျာအလားတူဆန္ဒမဲ့ပေးပိုင်ခွင့်ရှိသူတွေကမဲလာပေးသူကပုံများပြနေရတွေရှိနေတဲ့ဆိုပြီးတော့လဲပြည်ခံမျိုးပါတီကပြောရေးဆိုခွင့်ရှိသူတို့ဖြစ်တဲ့ဒေါ်ရင်မင်းမြင့်စွေကလည်းသူ့ရဲ့လူမှုကွန်ရက်စာမျက်နှာကနေဝေဖန်ထားပါတယ်အဓိကကိုးကားထားတာကတော့တာကေတာမြို့နယ်မှာမဲရလတ်တွေနဲ့ပတ်သက်လို့ရန်ကုန်တိုင်းလူမှုရေးဝန်ကြီးဦးနိုင်ငံလင်းတင်ခဲ့တဲ့မဲရလတ်တွေကိုကိုးကားပြောဆိုထားတာပါအန်ဒီယပါတီကလည်းအဲ့လိုမျိုးမဲပို့နေတဲ့ကိစ္စတွေအပြင်ရွေးကောက်ပွဲကော်မရှင်ရဲ့ဆောင်ရွက်ချက်တွေကိုမယုံကြည်တာကြောင့်ရွေးကောက်ပွဲအနိုင်ရှုံးရလတ်ပုံစံ16မှာလက်မှတ်မရေးထိုးဖို့ပါတီကိုယ်စားလှယ်လောင်းတွေကိုမှာကြားထားတယ်လို့ဆိုပါတယ်။အနောက်ဘက်ကလို့ဒါကီတာမြို့နယ်ရွေးကောက်ပွဲကော်မရှင်ကိုမေးမြန်းကြည့်ရမှာတော့လက်ရှိအချိန်ထိမဲစင်းကစီးစစ်နေဆဲဖြစ်တယ်လို့မဲရလတ်စင်းအောင်ထွက်မလာသေးဘူးလို့ပြောဆိုပါတယ်။ဒါကြောင့်အဲ့ဒီအငင်းပွားမှုတွေကသူတို့ကိစ္စပဲဖြစ်တယ်လို့ဆိုပါတယ်။အဲ့ဒါတော့သူကင်းတဲ့အပိုင်းကတော့သူ့အပိုင်းပေါ့ဗျာ။အခုချီအောင်ကျွန်တော်တို့ကမက်ချင်းရက်လက်အထည်အခုမှတွက်ချက်နေပါတယ်ကျွန်တော်တို့ဟိုတင်ရလို့ရှင်းနေရလို့ပြီးတော့မိုးလင်းသွားတယ်ကြာမိုးလင်းပြီးမနေ့ရှင်းနိုင်ရိုးတော့မှကျွန်တော်တို့နားကြပါနားတော့အုံလောက်တွေလဲတဲ့အခါကျတော့အွားရင်းဖြစ်မှာတို့လို့ဒီနေ့ဆယ်နိုင်မှလူကုန်လာပြီးတော့အခုပြန်လဲပြီးတော့ဆီစစ်ပြီးတော့တွက်ချက်နေကြပါမယ်ဘာမှကျွန်တော်တို့မက်ချင်းမထုတ်ပြန်ရသေးပါဘူးမက်ချင်းထုတ်ပြန်တာကိုကျွန်တော်ပြီးရင်ခရိုင်ကျန်းမတိုင်းဘူးကျန်းရည်ချင်ရမယ်ကျွန်တော်တို့ဒီမှာလည်းမဲခြင်းအစ်အမှန်ကိုကျွန်တော်တို့ကတ်လာပါညနေဒုံမမနေ့ကမနေ့ကဒီကြပေါ့ကျွန်တော်ကတ်ပြရဖြစ်ပါမယ်ယူကော့ပွဲလေးလာစောင့်ကြည့်သူတချို့ကလည်းအဲ့ဒီလိုမျိုးမဲခြင်းမှာပါတာထက်တကယ်လာပေးတဲ့သူများပြနေတဲ့ဖြစ်စဉ်မျိုးကိုသူတို့စောင့်ကြည့်နေတဲ့နေရာတွေမှာတော့မတွေ့ရဘူးလို့ပြောဆိုပါတယ်ပုံစံ16မှာလက်မှတ်ရေးထိုးတာမထိုးတာကလည်းအဲ့ဒီလူတွေပေါ်မှာပဲမူတည်ပြီးကော်မရှင်ဘက်ကတော့ဒီဗျူထုတ်ပြန်သွားမှာဖြစ်တယ်လို့လည်းကော်မရှင်ဘက်ကပြောဆိုထားပါတယ်ကျွန်တော်ထုတ်ရအောင်ပါမကွေးမြို့နယ်ရင်းမာတော်ကြီးရွာမဲယုံမှာတာဝန်ထမ်းဆောင်ခဲ့တဲ့ဆီယမတူနိုမာလာဆေးရည်ညနေပိုင်းကကိုဗစ် -19 ရောဂါပိုးတွေ့ရှိခဲ့တယ်လို့မြို့နယ်ကိုဗစ် -19 ရောဂါထိန်းချုပ်ရေးနဲ့ရေးဘော်တုံ့ပြန်ရေးကော်မတီကနေသိရပါဗျ။ရင်းမာတော်ကြီးရွာမှာမဲယုံအဖွဲ့ဝင်အဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့ဆီယမတူဟာအနမ်းမရလို့မနေ့ကဆေးရုံတက်ရောက်ပြီးတက်စကင်းနဲ့စစ်ဆေးရမှာကိုဗစ် -19 ရောဂါပိုးတွေ့ရှိခဲ့တာဖြစ်တာလို့မြို့နယ်ကိုဗစ် -19 ရောဂါထိန်းချုပ်ရေးနဲ့အရေးပေါ်တုံ့ပြန်ရေးကော်မတီဥက္ကဋ္ဌ
ဥတ္တလွင်ကပြောပါတယ်။မြို့မလာဆေးရဲနေမနက်မှာပို့တွေ့လူနာ50နှစ်ရှိပြီးတော့ညနေပိုင်းမှာတက်စကင်နဲ့စစ်ဆေးချက်တွေရမကွေတရက်ဆလင်းမြို့နယ်တွေမှာအတီးပြူလူနာ3ဦးအနည်းချန်ရဲ့စစ်ဆေးချက်တွေရဆလင်းမြို့နယ်မှာပို့တွေ့လူနာ2ဦးတွေ့ရှိခဲ့တယ်လို့တိုင်းဒေသကြီးကျမ်းမာရေးဦးစီးဌာနကတရင်ထုတ်ပြန်ထားပါတယ်ခင်ဗျာ။ရန်ကုန်မြို့နယ်နဲ့အနီးဆုံးဖြစ်တဲ့ဆေးကြီးခနောင်းတို
Jakwani, Pidurega, Tonsu, Lejavare, Pierponga, ten sepidavarekma. Shangomu to Pagama Tishibi, do we lay down with any time? Say, you cannot do Huma, but don't you do it? He can do that, diga, Atani Yaba. Diganea, Nuya the Yode Camaro, she can't out to Raja. Nissin the time, she shabba mudango, canny yard and mutimule pibare. Chicken Lorenza Lello Lessa and Yazo need a new model. Tadoe Ketun Riamua, Nepal Miazo Chung Rune Gabi, Tasaya Soya Town Shidu in a Gesao, Nyado, Pishin Pesi Lurello, New Nitan Riga Piobare. Abaru, Mune Mara, Nanzula, Nankong Machine. Now, hold on, Polano Nanzula, Yanado, Torali, Simbi, the Downer, signing me Miaguba, signing me the yellow, look with Nigeria. ดูดีล่ะตะเกรุยောက်ลาเลยสิดูว่าแล้วตรุเนี่ยตัวซาเปียไปแล้วลุเสร็จกินอ่าบาแล้วบาแล้วนี่ก็เลยอะบ่ได้ชื่อเสียชื่อตัวนี่ก็เลยน้องลิงก็นี่พอตัวบ่ล่ะวะดาวเนี่ยบาแล้วยောက်ได้เฉยเนี่ยดิเฉยอ่ะตรุเลตรุเต็มนี่มาพี่เออทีเดียวแล้วปูตรุเต็มเสียกินนะ ชิปะละဝင်ရနေတဲ့စကြီးခဏတို့မျိုးရဲ့ရက်ွက်တချို့မှာတော့လမ်းပန်းဆက်သွေးခက်ခဲတွေလည်းရှိနေပါသေးတယ်အဓိကသွားလာရေကိုစက်သမန်ဒီကောတာအဓိကထားတုံးတိနေရတာကြောင့်ကျမ်းမာရေးကိစ္စပေါ်ပေါက်လာတဲ့အခါမျိုးတွေမှာတွားရေးလာရေးလွယ်ကူအောင်ကြေးရွာခြင်းဆက်လမ်းတွေဖောက်ပေးဖို့တောင်းဆိုတာတွေလည်းရှိနေပါတယ်။အောက်ရေလုံးဝခက်ခဲတယ်။ကံနာရှိပြီမလို့လုံးဝတောက်ရေမရဘူး။ဒီပေါ်မှာလက်ရှိအ
ကျွန်တော်တို့ကမဲချင်းရက်အနည်းဆုံးရက်ကွက်ဆိုရင်စမားလေးပဲရှိတယ်ဒါပေမဲ့လို့လမ်းဘတ်ဆက်တော်ရေလုံးဝမကောင်းဘူးเนาะကြေးရကြေးသက်ဖွေဖွေလမ်းကိုတူကိုရနှစ်ထောင်15ဟောလှုပ်ထားခဲ့တဲ့ခဲ့တာရှိတယ်ဒီနှစ်ထောင်15ယူတော့ဝင်နေရတဲ့အချိန်မှာဒီလမ်းကြီးလှုပ်ပြီးပါမယ်ဆိုတော့လုံးဝမလှုပ်ပြီးခဲ့ဘူးမလှုပ်ပြီးတော့ဒီရက်ကွက်ကအခုစမားကြီးကိုသွားပြီးတော့စမားကြီးမဒေသနာ
ဒီရနေလက်မဆက်တဲ့ရေလက်ကောင်းမယ်ကျမကြီးတို့ဘာညာသွားတာလဲကောင်းမယ်လုံးဝမှာရှင်းနေမှာကျင်းပါခဲ့တဲ့ရေကောက်ပွဲမှာတော့စစ်ကြီးခဏတို့မှာလက်ရှိအာဏာရပါတီ NLD ကလူပြည်သူတွေဖြစ်စည်းပေးရမလဲဆိုတဲ့စိန်ခေါ်မှုကိုအရင်လုပ်ရမယ်။နောက်မှနှစ်ချက်ကတော့ရေမြောင်းနေမရှိဘူး။အဲ့ဒီရေမြောင်းနေရရေတွေအများကြီးဝင်နေတယ်။အဲ့ရေမြောင်းနေတက်ကိုဥရောကဘယ်လိုအောင်လဲဆိုတော့ရေမြောင်းလို့မလား။ဒါမှမဟုတ်အခြားပညာရှင်တွေတက်ပြီးလုပ်မယ်။အဲ့နှစ်ခုကဒီရဲ့ကျမ်းမာရေးအတွက်ကိုကျန်တဲ့ဟာတွေပါစိန်ခေါ်မှုတွေဖြစ်နေ။အဲ့ဒါကိုလုပ်ပေးဖို့ဦးစားပ
Lashi Sua Latamaro, Talamune Satueme, Tarzin Tamati Savu, Panaja Tavare. Shango Mute Pagama, she has said Jikanadua, Naka Shango Mute Simagan area, my power near Mute Mule Pipare, Teno Pipomba. COVID 19 Yoga, Gusa Canare, debut Luna Day, the town near Chosa Chayo, Tamat, Dushigabi, Luna, Nasalia, Tamat, this song, Elo, Jamaica, Aza, when you tanae, Menina Shina, Utopian Jaya, Tiaware, this song to Nasalia, Tema, Sakon Yoga, Yoga can she do repeat Elo Suare, Tanya Bine, Didima. Seunga Sengwe Yashidu, Kunia Naze, Shibiro, Pidu Seuniga, Lea, Chosang Ione, Yango Govet 19, Gudai Tanaruga, Nea Shisang Ayo, Bawinello Suare, Nuanangama no Mala Sayeni, Nyashina, Chantio, Govet 19, a debut Luna, Susu Bawan Suin, Chow Dong Dono, Nea Lizardio, De Songdu, the town Lea, Chosadione, Seunga Sengwe Yashidua, Lea Kunatown, Lea, the Satio Shibiro Suare, Kuna. Mumineye, Kozalenia, Miazuma, Muta, Dimozi, Apojo, and Nadi Padiga, and Nan Yado, Vilo Commission, Jinya Vino,
ဒီကနေ့ဒီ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 နေ့
မော်ဘီနေမှာဝင်ရောက်ဆင်ပြိုင်ကြတဲ့ကိုယ်စားလှယ်တွေရဲ့မဲရလက်တွေကိုနိုဝင်ဘာ10ရက်နေ့မှာတပ်ဆိုင်ရာမြို့နယ်ကော်မရှင်အဖွဲ့အစည်းတွေမှာကထားကျင်ညာခဲ့တာပါမဲရလက်ကထားကျင်ညာမှုအရမြို့သားဒီမိုကရေစီအဖွဲ့ချုပ်NLD ပါတီကကိုယ်စားလှယ်နေရာလေးစားနဲ့ငါးနေရာမှာ30လေးနေရာထိအများသောအနိုင်ရရှိခဲ့တာပါNLD ပါတီကိုယ်စားလှယ်နေရာအများစုအနိုင်ရခဲ့တဲ့အတွက်ကြောင့်ပါတီဝင်ရသူတ
ကျွန်တော်တို့ကအဲ့ဒါမစ်စ်ကိုထောက်ခံတယ်မစ်စ်တိုင်းမှာအောက်ချောက်ပြန်နိုင်နေဖြစ်စေနိုင်နေဖြစ်စေမစီတော့ဖြစ်စေဒါစီမစ်စ်အမြင့်စစ်ဒီအလင်ကတိကိုအမြင်နဲ့ထောက်ခံပါတယ်ဒါဆိုပြည်သူဝင်တော့ဖြစ်တယ်ဘာဖြစ်လို့တို့တခေတ်တခေတ်ပြန်ပြောင်းမယ်အဲ့ဒါမှလည်းလူသားမျိုးနဲ့ကလေးလေးတွေကဦးစိန်မောင်ဆက်ကမြင့်စစ်မြင့်စစ်ပြန်ခံမယ်စီးဝိုင်းတန်းတားစီတယ်လူမျိုးတန်
ตัวเองดูเรียไม่บอกเนี่ยนั่นแหละเลยเอาไว้ขังแก่ได้เพียงเช้าก็จะชมมาสตูดิโอเลยจุ้ยมวยบีเอาไว้ขังแก่จ้าละบ้าอันนี้ปารีวันตุลีก็รอน้องฮันเนี่ยมาสู้อันนี้เนี่ยสาวนี่เส้นบีเอาพันนี้ไปบุเนี่ยเบี้ยเช่นนี้ก็เอาเชื้อที่เส้นบีจีบีจ้าบุต้องสู้ไล่ด้าบ้าเอาเชื้อที่ยาวจีบ้าลูกน้าแต่แม่เมื่อสุดเดือนที่มาเลยเอาเชื้อที่ยาวด้าบ้าเอาเชื้อที่ยาวจีบุเรียเอาเชื้อที่ยาว โน่ตอนนี้มาเรียกเยอะเชียวพี่โน่ตอนมาเรียกจริงเลยพี่โก้ไปเลยโอ้ยเจ้าจีบไปเลยโอ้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 ยโอ
มุนยุนยุ่ยปาร์ตี้นักขุดตาในยาเคราบาโคซเลนียาซิมูอันนี้เนี่ยมิวดาทีมกรีซีอพยพจากอันนารีปาร์ตี้อาคุณสังอาญาไก่โน่เนี่ยมุนยุนยุ่ยปาร์ตี้ก็นักสังอาญาไก่โน่อดีตในยาซิเคบาร์เดจโนโซเลนทบ้าโน่นิชาในเงี้ยเนี่ยป้าเว่ปาร์ตี้เสียฮิจิชิเฮย์โน่มาลาเซย์นี่ก็ปีรอบยังขี้กูทักขันดูทางจีบีจูจูเกจาวะเลยชิเฮย์ฮะจัมพ์มูลงโซย์สวย